ညီမအနေနဲ့ဆံမေးခွန်းနှီးတဲ့အချိန်ဖះကိုလာရတဲ့အကြောင်းရင်းလေးပြောပြပါအောင်ညီမလေးဟုတ်ကဲ့ဖះမှာဆံချင်လာတော့အခုတို့လည်းရတယ်ပြီးတော့သမီးဆန်ဆောင်မွေးကိုရှင်းနိုင်မှုပါဆာရီရောက်ပိုင်လာတော့ဆက်လိုက်ပါလားသမီးရဲ့အတွက်ရောဗာရီပြင်ဆင်ထားလိုက်ပါဆောင်မွေးအတွက်သမီးအောင်မညညရနိုင်တဲ့အချမ်းလေးသမီးညညရှိထားတယ်ပြီးတော့ပဲနေရစပေါ်ရိုင်လည်းပေးမယ်ပေါ့ရှင်းပြပါလားဆောင်မွေးအောင်ရောဗာလို့ဘဝဒနာဗာလို့ဆောင်မွေးအောင်တော့သမီးချာသမီးရဲ့ခါရရတဲ့အရင်ဝါဒနာပါစာရရဝါဒနာပါတယ်ဆိုတော့အခုလောလောဆယ်ပါရီလောက်ဖြစ်တယ်ခင်ဗျာအခုလောလောဆယ်တော့တမရ Facebook တုံးတော့လေဆက်ပေါက်မှာတငယ်ချင်းတွေစာမင်းများရေးဖြစ်တယ်ဆက်ကကောင်းလေးစားလာတယ်ဆက်နေပြောပြနေတယ်ညီလေးအနေနဲ့ဆယ်တန်းစာမေးပွဲဖြစ်နိုင်မှာလို့ထင်မလားဟုတ်ဖြစ်နိုင်မှာပါခင်ဗျာစာရရတဲ့တော့ပိုင်ဆယ်တန်းကိုဒီနှစ်မှဖြေတော့လားညီလေးဖြေတာဘယ်နှစ်နှစ်ရှိပြီလဲ2နှစ်မြောက်ပါ2နှစ်ကလည်းကျွန်တော်ဖြေတယ်ခင်ဗျာ2နှစ်ကကြာတယ်ကျွန်တော်မနေ့ကမေးတာမေးဖို့နေရာတကယ်မှမေးဘူးကွာကျော်ဝက်ပြီးမေးတာကျွန်တော်လည်းမေးဖို့မသိတာနဲ့ကြာသွားတာစာမေးပွဲအောင်မှုအိမ်ကဘယ်လိုကူညီပံ့ပိုးပေးသလဲညီလေးအိမ်ကဘယ်လိုကူညီပေးလဲဆိုတော့တူရှင်တွေ guide တွေဝိုင်းနေထားပေးတယ်ခင်ဗျာပြီးတော့ကြေရာလည်းခြေပြီးတယ်အဆောင်တွေလည်းဖွက်ပေးတယ်